ဒီနေ့ညပြောပြမယ့်ယေရီယာကဆွေတော်မျိုးတော်ကတော်ပွဲဆိုတာပြောပြမှာနော်လိုင်းပြန်ကြတော့ရင်ဘာမှမသိလိုက်မှာဆိုလို့ဒါအရင်စပြောပြမယ်နံပါတ်1ရွှေချထားတဲ့ပြည်တော်တစ်လုံးလိုတယ်အဲ့တော့နိဗ္ဗာန်ကိုယ်စံဒီမှာလဲရွှေတောင်းငွေတောင်းတွေရှိတယ်အတူတူပဲနော်အတူတူပဲအဲ့ဒီတောင်းလေးတောင်းရွှေချထားတဲ့ရွှေတောင်းလေးတောင်းလိုတယ်ပရိယာဘမလာဝယ်ရမလဲဟုတ်လားပရိယဖုံးဆက်လိုက်လို့เนาะရန်ကုန်တည်းကဆိုရင်လည်းလာဝယ်လည်းရတယ်ပို့ခိုင်းလည်းရတယ်ပရိနဲ့ပတ်သက်တာဆိုရင်399 9543 9383လေးကိုဆက်သွယ်ပါလို့เนาะဒါရွှေပြည်တော်လေးထဲမှာအဲဆန်ထဲ့မယ်ပေါ့เนาะရွှေပြည်တော်လေးမှာဆန်ထဲ့မယ်ဆန်ကပေါ်ဆောင်မွေးဆန်တို့ကောင်းချင်းဆန်တို့ကြိုက်တာထည့်လို့ရတယ်เนาะဆန်ဖြူထည့်မယ်ပြီးရင်ရွှေထီးတစ်လက်လို့မယ်ရွှေပြည်တော်လေးမှာဆန်ထည့်ပြီးရင်အဲ့ပြည်တော်လေးကိုထီးဆန်ရမယ်ထီးဆန်မယ်အလုံးနဲ့ပစ္စည်းကအဲ့ဒါပဲအဲ့တော့အဲ့လိုမျိုးပြည်တော်နဲ့ဆန်ထည့်ပြီးတော့ထီးဆိုင်တာပါကျွန်တော်တို့ကပြီးရင်ဘုရားတရားတန်ခါယရဏမြတ်သုံးပါးကိုပူဇော်ယရဏမြတ်သုံးပါးမိဘဆရာအနန္တနန္ဒ၅ပါးရှိခိုးမယ်အစီအစဉ်ပြောပြမယ်နော်ပစ္စည်း၃မျိုးလို့မယ်ပစ္စည်း၃မျိုးလို့မယ်ဝိုင်းမြောက်ပြီးနာပဲနော်မျက်မှန်နဲ့ခန့်နဲ့အဖိုးကြီးနဲ့ဒူပါတယ်လို့ပြောရအောင်အော်မန်နီလိုက်ဖတ်တာဖတ်လို့မရတော့ဘူးစလုံးနေသေးနေမမြင်ရတော့ဘူးအဲ့ဒါကြောင့်မျက်မှန်လေးနဲ့တက်ကြည့်မှအဆင်ပြေတယ်အဲ့တော့နံပါတ်1ရွှေချထားတဲ့ပြီးတောင်းလေးလိုမယ်အထဲမှာဆန်ထည့်မယ်ပြီးရင်အဲ့ဆန်ထဲကိုရွှေသီးလေးတစ်လက်ဆိုင်မယ်အဲ့သုံးခုရှိရင်ရွှေတော်မျိုးတော်ကြီးကတော်ပွဲပြီးပြီဘလို့ကတော့မလဲအနန္တောအနန္တ၅ပါးကိုဥစွာရှိခိုးမယ်နမောပရမောဆုံးနမောတသသုံးညယုံမယ်ပြီးရင်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာဘိဓုဂုဏောအနန္တောအာစိယဂုဏောအနန္တောအနန္တောအနန္တ၅ပါးကိုရှိခိုးပါရင်ဖြစ်ရပေါ့ပြီးတာနဲ့တပိတော်သည်တန်တရားဆက်ဆက်အိုးတန်တရားဆက်ဆက်တော်တော်ဆက်ခဲ့ဘူးပါသောရွှေမျိုးများအားလုံးထိုတန်တရားဆက်ဆက်တော်ဆက်ခဲ့ရသောရွှေမျိုးများထဲမှဆရာတော်ဖျားကြီးများအဖြစ်သိတိပေါက်ကသိတိပေါက်ပေါက်တော်မူကြကုန်သောအရှင်သူများများယသိများဖြင့်သိတိပေါကြတော်မူသောအရှင်များများသူတော်စင်သူတော်များဖြင့်သိတိပေါကြတော်မူသောအရှင်များများဤကဲ့သို့တန်တရားဆက်ဆက်တော်ဆက်ခဲ့ရသောဆွေတော်မျိုးတော်သိတိရှင်များမိတိရှင်များကိုရည်စူး၍ဤဆံဤရွှေချီးနှင့်ကတော်ဝဲပြုကယုံကြည်စွာရှိခိုးပူဇော်ပါသည်ဖြစ်ရပါတော့ကျွန်တော်ပြောခြင်းတဲ့အိမ်ပင်ကဟိုးအစမတင်တဲ့တန်တရားနေပြီးတော့ဒီနေ့အချိန်ထိတန်တရားမှာအမျိုးတော်ခင်ကြရတဲ့ပုဂ္ဂိုလ်တွေကတချို့ပုဂ္ဂိုလ်တွေကအဲနတ်ဝိဇ္ဇာတွေဖြစ်သွားတယ်တချို့ပုဂ္ဂိုလ်တွေကဝိဇ္ဇလူကြီးတွေဖြစ်သွားတယ်တချို့ပုဂ္ဂိုလ်တွေကအဲသိတိရှင်မိတိရှင်တွေဖြစ်သွားတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ကသူတို့ကိုပူဇော်ရင်သူတို့ကအကူအညီပေးမယ်ဆွေမျိုးတွေပဲအကူအညီပေးမယ်မြန်မာစကားမှာပြောကြရှိရတယ်မင်းကဆွေမျိုးကောင်းတော့နော်ဆွေမျိုးကောင်းတော့အောင်မြင်တာပေါ့ပေါ့ဆွေမျိုးတိုင်းဝိုင်းတွေဝိုင်းညာဝိုင်းညာတဲ့အခါကျတော့အဆင်ပြေတာပေါ့ပေါ့အဲ့ဒါကြောင့်မလို့ဘူးလက်ရှိမြန်မာမှာရှိတဲ့ဆွေမျိုးတွေလည်းပူဇော်တဲ့ထဲမှာပါတယ်။တန်တရာတို့ကတော့ဆွေမျိုးတွေကိုပူဇော်တဲ့ထဲမှာလည်းပါတယ်။အလွန်ကြိုးထူးတယ်နော်။အလွန်ကြိုးထူးတယ်။ဆွေမျိုးကကိုယ်ဆွေမျိုးတော်ခဲ့မှုတဲ့လူကကိုယ်ဆွေမျိုးတော်ခဲ့မှုတဲ့အဘိုးဘွားတရားကဝိဇ္ဇာကြီးဖြစ်နေမလားမဖြစ်နေဘူးလားကျွန်တော်တို့ဘယ်သူမှမပြောနိုင်ဘူး။ဖြစ်နေတဲ့ဟေးဆိုရင်ဒီလိုပြည်တော်လေးနဲ့ဆန်လေးထည့်ပြီးထီးလေးမိုးပြီးတော့တန်တရာဆက်ဆက်တော်ဆက်ခေရသောဆွေမျိုးများအလုံးကြော့ပါလေဗျာအပန်းလည်းမကြည့်ပါဘူးအဲ့လိုကြော့လို့လည်းပဲကိုယ်ကအမကြိုက်ဘူးဆိုတဲ့လူမရှိပါဘူးဒါမကောင်းတဲ့ခါလည်းမဟုတ်ဘူးပူဇာစပူဇာနိယံနဲ့ပူဇော်တိုက်သောပုဂ္ဂိုလ်တို့ကိုပူဇော်ခြင်းဟာကျက်တည်မြင်လာရှိရတယ်တန်တရာတော့အမျိုးတော်ခဲ့တဲ့အမျိုးတွေကိုပူဇော်တာပဲပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေပူဇော်ရင်အကျိုးရှိတဲ့ပုဂ္ဂိုလ်တွေကိုပူဇော်တာပဲအဲကြောင့်အလွန်ကြိုးထူးပါတယ်ဒါကြောင့်မလို့ပြည်တော်လေးထဲမှာစံထက်မယ်ရွှေထီးလေးတစ်လက်မိုးမယ်ပြီးရင်နမောတသယွတ်မယ်အနန္တနန္ဒငါးပါးရှိခိုးမယ်အဲ့ဒါပြီးတာနဲ့ဘဝတန်တရားဆက်ဆက်၌တော်ဆက်ဖယ်ဘုရားကုံသောဆွေမျိုးများအားလုံးတို့အားရည်စူး၍ဤကရောဘွဲ့နှင့်ကရောပါသည်ဖျားဘယ်နှထားမလဲဆိုဖျားကျောင်းဆောင်ဖျားကျောင်းဆောင်ရှိလေးမှာခုံလေးနဲ့တင်းထားမယ်ပြီးရင်အဲ့ဒီဒီကရောဘွဲ့ထဲကိုဖျားရှိခိုးတိုင်းရှိခိုးတိုင်းအမွေးတိုင်းလေးထုံးမယ်အမွေးတိုင်းလေးပြာလေးကိုအပြင်ဘက်ကြအောင်ထုံးမယ်ဒီထီးကိုတရားရှိခိုးတိုင်းရှိခိုးတိုင်းရေမွေးလေးဆွတ်မယ်ရေမွေးလေးဆွတ်မယ်ပေါ့နော်ကိုယ်ကူညီမဲ့လူဘောကိုပေါ်လိုက်မယ်ကူညီမဲ့ကတော့ပါတယ်ဖင်ရပေါ့နော်အခုလက်တလောကိုမှဘာကိစ္စရှိနေပေါ့ဥပမာကိုကဘေဒင်ဟောင်းတာဆိုတော့ဘေဒင်ငန်းလူစီခြင်းတယ်မနဲ့မိုးလေးနဲ့အမွေးနဲ့ထွန်လိုက်တယ်ဆွေတော်မျိုးတော်များ
နော်တန်ရာဆက်ကဆွေတော်မျိုးတော်များကြောပါလေဗျာတပည့်တော်ဗီရင်ငန်းလေးလူစီအောင်တိုင်ဝမ်ကူညီပေးကြပါအောင်ဖင်အားပေါ့ဘလို့ဘလို့စီမလဲတော့မသိဘူးတကယ်ကိုစီတယ်နော်ဘလို့စီတကယ်ကိုစီတယ်ငွေတွေကျတဲ့နေတယ်တဲ့မာနော်မေနွယ်လာငွေတွေကျတဲ့နေဆွေတော်မျိုးတော်တွေကိုတောင်းဆွေတော်မျိုးတော်တွေကိုကူညီနိုင်မယ်ကျွန်တော်လည်းငွေကျတဲ့တာလားမကူညီနိုင်ဘူးဒါပေမဲ့ဒါလေးကအလွန်ကြိုးထူးတယ်ရွှေသီးလေးဆိုင်အဲရှူဒေါင်းနဲ့ဆန်နဲ့ကိုထင်းလေးဆိုင်ပြီးအမွေအထုံရှူတော်မျိုးတွေကြောပါတယ်အခုငွေတွေအရင်ကျက်တဲ့နေရဲ့အဲ့တော့ဝိုင်းကူညီပါကူညီနိုင်တဲ့လူကူညီပါပေါ့နော်အဲ့တော့ရွှေအောင်ပြည်တော်လေးတွေကိုဆန်ထက်ပါပြီးရင်ရွှေသီးတက်တို့ပါနမောတတ၃ညရုပ်ပါနရောနရ၅ပါးကိုရှိခိုးပါပြီးတာနဲ့တန်တရားဆက်ဆက်တော်ဆက်ခရရသောဆွေမျိုးများအားလုံးမိဘဘိုးဘွားများအားလုံးရှိခိုးပူဇော်လှူဒန်းပါတယ်ကြောပါတယ်ထို့သူယခုမျက်မှောက်တွင်လည်းယခုမျက်မှောက်တွင်လည်းတော်ဆက်ရသောမိဘများဆရာမိဘများညီကိုမောင်နှမကြီးမြတ်သောသူများအားလုံးကိုလည်းရှိခိုးကြတော့ပါလေထို့သူတန်တရား၌တော်ဆက်ခဲ့ရသောဆွေတော်မျိုးတော်များထဲမှထွေရပေါကြကုန်သောဆရာတော်ဖျားများထွေရပေါကြကုန်သောယသိသူတော်စင်များထွေရပေါကြကုန်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များများကိုလည်းဤကြောဘွဲ့နှင့်ပူဇော်ရှိခိုးပါれဖျားဤသို့ဆွေတော်မျိုးတော်တို့ပူဇော်ရှိခိုးရသောကြောင့်ဆွေတော်မျိုးတော်တို့အပေါင်းမှဝိုင်းဝန်းကူညီစောင့်ရှောက်တော်မူပါရဲ့မေတ္တာတောင်းခံပါတယ်ဘုရားဆိုဘုရားကျောင်းတော်ရှိမှခုံလေးနဲ့တင်လာလိုက်ကိုဘုရားရှိခိုးရင်အမွေးတိုင်းတိုင်းထွန်းခီးလေးကိုရေမွေးလေးဆော့အဲ့လိုပဲရေမွေးလေးဆော့ပါနော်အဲ့လိုပဲကိုပြုတဲ့ကုသိုလ်တွေရှိရင်လည်းဆွေတော်မျိုးတော်များအမှုထားယူ30ပုံသားတို့ကအမြပေးဝေပါသည်ဘုရားလို့ဆိုပြီးတော့အမြပေးဝေမယ်ပေါ့နော်အဲ့လိုရေဆောင်ရွက်ကြည့်မယ်ဆိုရင်ဆွေမျိုးတွေအကူအညီရပြီးတော့ဘဝမှာထူးထူးခြားခြားအောင်မြင်မှုတွေရပါလိမ့်မယ်ဥမာကျွန်တော်တို့ဗေဒင်ကန်းဖွင့်တဲ့ဗေဒင်ကန်းဧည့်သည်လာပါစီဆွေတော်မျိုးတော်တွေကိုတိုင်တယ်တယ်ဘယ်လိုအမျိုးတွေဘယ်သူတွေများသိတော်မသိဘူးမျက်နှာချင်းဆိုင်ဆောင်ရတယ်ရောက်လာတယ်ဗေဒင်ဟောရတာအောင်မြင်တယ်ဇေယောင်မကောင်းတဲ့သူတွေဆွေတော်မျိုးတော်တွေကြောက်ခိုင်းတယ်ဇေယောင်ကောင်းတယ်အဲ့လိုပဲကိစ္စအခက်အခဲရှိတဲ့သူတွေအတွက်ဆွေတော်မျိုးတော်တွေကဝိုင်းဝန်းပြီးတော့အကူအညီပေးနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေများအနေနဲ့မိမိကိုကူညီပေးနိုင်တဲ့ဆွေမျိုးတွေမိမိကိုကူညီပေးနိုင်တဲ့ပဋ္ဌာန်းဆက်တွေမိမိကိုကူညီပေးနိုင်တဲ့အဆောင်အရှောက်တွေကိုရည်စုပြီးတော့ဒါဆွေတော်မျိုးတော်ကြောပွဲဆိုပူဇော်တာပါပဲเนาะအဲ့တော့အလွန်လွယ်ကူတယ်အလွန်အကျိုးရှိတယ်အလွန်ထူးခြားပါတယ်เนาะအဲ့တော့ပြန်ပြောမယ်မိမိကိုကူညီနိုင်တဲ့ပုံကိုယ်တွေထဲမှာဆွေတော်မျိုးတော်တွေဘဝပဋ္ဌာန်းဆက်ဆွေတော်မျိုးတော်တွေကအကူအညီနိုင်တယ်အားကြောင့်မလို့ကျွန်တော်မှလေးမိပဋ္ဌာန်းဆက်ဆောင်လျှောက်တယ်လို့ပထမဆက်တွေရှိတယ်လို့ဆိုတော့စကားတွေအသုံးအနှုန်းတွေရှိတာပေါ့နော်အရန်လွယ်ကူတဲ့အလွန်ကြိုးထူးပါတယ်လို့နော်ကဲဒီနေ့ညတော့ live session နဲ့ခဏခဏ line တွေကြပြတ်တောက်နေကြတာပဲကျွန်တော်လည်းကြိုးစားပြီးတော့ဒါ season တင်ဆက်ပေးလိုက်ပါတယ်အဆအဆရရအားလုံးကြီးပွားတိုးတက်အောင်မြင်ကြပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်နော်အားလုံးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာတော်မူကြပါစေလို့